my tech ပြည်သက်ကြီးအားလုံးပဲမင်္ဂလာပါဒီနေ့ကတော့ကျွန်တော်တို့ရဲ့အမေးဖြေကျူပန်ရေးအစီအစဉ်ပဲဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့ကျွန်တော်တို့ရဲ့ my tech facebook page နဲ့YouTube ဗီဒီယိုတွေအောက်မှာဝင်မှန်ထားတဲ့မေးခွန်းလေးတွေထဲကကောင်းလို့ရရလေးတွေကိုအလှည့်ကျပြန်လည်ဖြေကြားပေးတော့တာဖြစ်ပါတယ်အဲကြောင့်သိချင်တာလေးရှင်အောက်မှာဝင်မှန်းခဲ့လို့ရပါတယ်ပထမဆုံးမေးခွန်းကတော့၄သိန်းနဲ့၅သိန်းဝန်းကျင်မှာပက်ဂျီတစ်ခါလေးဆော့မယ်နောက်ဒီဇိုင်းမဲနဲ့အဆင်ပြေဖုန်ပဲရွေးရမလဲပေါ့နော်ကျွန်တော်ကတော့နည်းနည်းလေးထပ်ဆိုက်လိုက်ပြီးတော့၅သိန်းကျော်လောက်မ
ဝင်တော့ performance ပိုင်းရော all round လာအဆင်ပြေတယ်။နောက်ထပ်မိကတော့မှန်ခုံးတဲ့ game ဆော့မယ်ဆိုကျွန်တော်တို့ဘယ်ဟာရွေးရမလဲပေါ့နော်။အဲ့အတွက် option နှမျိုးရှိတယ်။အရင်တော့ flagship phone တွေကို second hand တွေကအဲ့ဈေးတန်းအဆင်ပြေလိုက်ရှာဝယ်တာပဲဖြစ်ဖြစ်ဒါမှမဟုတ် brand new တွေကဆိုရင်တော့ကျွန်တော် personally သဘောကျနေတာ Xiaomi CP3 ပါ။သူ့ရဲ့ဒီ overall design ပိုင်းရောလက်ထက်မှာခံရတဲ့ဒီ premium sound feeling ရောသူ့မှာရတဲ့ performance ရောအဲ့ဒါအပြင်သူ့ရဲ့ camera quality ကလည်းတော်တော်လေးကောင်းပါတယ်။ flash မဟုတ်တဲ့ထက်ဆိုရင်ပေါ့။ဒီမီးခွန်းကလည်း gamer တွေအတွက်ပါ။9သိန်းနဲ့10သိန်းဝန်းကျင်မှာ gain ရမ်းဆော့တယ်။ camera နည်းနည်းအသုံးတယ်။ Redmi Note 12 Turbo နဲ့ရှင်ပြီးတော့ဘယ်ကောင်ဝယ်ရမလဲပေါ့နော်။ gain ကတော့ပထမဦးစားပေးပါတဲ့။အဲ့လိုတကယ် hardcore gamer တွေအတွက်လည်းနောက်ထပ် option တစ်ခု Redmi ကထပ်ထုတ်ပေးထားပါတယ်။အဲ့ဒါတော့ Redmi Note 12 Pro ပါ။ display refresh rate ကပါ 144Hz ဖြစ်သွားတာဆိုတော့ brother အနေနဲ့ PUBG တို့ဘာလို့ first person shooter game တွေဆိုရင်ပို့ပြီးတော့မိုက်တယ်။performance ပိုင်းကလည်း note 12 turbo နဲ့ရှင်သူလည်းသူ့အနေနဲ့ပြီးတော့ကောင်းတယ်ဒါပေမဲ့ note 12 turbo မှာသုံးတဲ့ snapdragon 7 plus gen 1တော့ကျွန်တော်ပို့ပြီးတော့သဘောကျတယ်ဘာပြော note 12 pro ရဲ့ dimensity 6200 ယူရလဲအဆင်ပြေမှာပါဘာလို့လဲဆိုတော့ကျွန်တော် review လုပ်ထားတဲ့ဒီ CP3 မှာလည်းအဲ့ကောင်သုံးထားတယ်ဒီ CP3 လို့ form factor ပါပါပေါ့ပေါ့ဖုန်းလေးမှာတော့အဲ့ကောင်ကကျွန်တော် heavy game တွေဆော့ညမှာဘောနော်ထင်ထားခဲ့သလောက်စိုးစိုးဝါပူကျစ်လာမျိုးမရှိဘူးအဲ့တော့ note 12 pro မှာဆိုရင်တော့ပိုကောင်းမယ်လို့တော့ထင်ပါတယ်။နောက်မိကောတော့ Xiaomi CP3 နဲ့ Huawei Nova 11ဘယ်ဟာရွေးရမလဲပေါ့နော်။ကင်မရာဦးစားပေးပါတယ်။တကယ်လဲအဲ့ဖုန်းနှစ်ခုကသွားတဲ့ DNA ချင်းစင်တယ်။ flash မဟုတ်တဲ့ဒီ upper mid range ဖုန်းတွေထဲမှာကင်မရာအသားပေး၊ design အသားပေးပေါ့ပေါ့ပါပါပေါ့နော်။ခံရတဲ့ hand feeling ၊ဘာညာအစအဲ့လိုမျိုးထုတ်ထားတဲ့ဖုန်းတွေ။ဒီမိကောတော့ဖုန်းနဲ့ vlog ရိုက်ချင်သူတွေအတွက်ပါ။ Honor 70 CV2 CV3 နဲ့ Xiaomi 12S iPhone 11 Pro ဘယ်ဟာရွေးရမလဲပေါ့နော်။ဗီဒီယိုရိုက်မယ်ဆိုရင်တော့ရှင်းပါတယ်အခုချိန်ဒီ Apple flagship phone တွေရဲ့ video capability ကို Android ဘက်ကမလိုက်နိုင်သေးပါဘူးအထူးဖြင့်ဒီလိုမျိုး high end flagship မဟုတ်တဲ့ Android phone တွေအနေနဲ့ဆိုရင်ပိုသိသားတယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့ iPhone 11 Pro ပါတကယ်လို့မိတ်ဆွေအနေနဲ့ budget ထပ်ဆိုင်လို့ရတယ်ဆိုလို့ရှင်တော့ iPhone 12 Pro Max လောက်ထိကိုတစ်ခါတည်းဝယ်လိုက်တာပိုပြီးတော့ရေရှည်မှာပိုပြီးတော့တန်မှာဖြစ်ပါတယ်နောက်မိကောတော့ Xiaomi 11 Ultra အခုချိန်မှာဝယ်သင့်သေးလားပေါ့ဈေးတန်တန်နဲ့ second hand တွေကကောင်းကောင်းလေးရမယ်ဆိုရင်တော့ဝယ်ချင်ဝယ်လို့အဆင်ပြေတယ်ဒါမှတခုရှိတာ iPhone ကနည်းနည်းလေးလေးတယ်ပြီးတော့သူ့ရဲ့ Snapdragon သုံးထားတဲ့ဟာကနည်းလေးပူတယ်ဗျအဲ့တော့ဘယ်လိုပြောမလဲကိုကဒီဖုန်းကိုလေးပြီးတော့ပူနေတဲ့ feeling ကိုမကြိုက်ဘူးဆိုရင်တော့မကင်ဘူးကျွန်တော်အကြံပေးချင်ပါတယ်ကျွန်တော်လည်းမကြိုက်ပါဘူးပြီးတော့အခုချိန်မှာ Huawei P40 ဝယ်သင့်သေးလားပေါ့နော် second hand အလုံးသန့်ကောင်းကောင်းလေးဈေးတန်တန်နဲ့တွေ့မယ်ဆိုရင်တော့ဝယ်သင့်သေးတယ်သူ့မှာသုံးထားတဲ့ display ကြီး camera တွေကသူနဲ့အခုဈေးတန်းသူ mid range ဖုန်းတွေထက်ဆိုင်တော့တိတိတသာပိုကောင်းနေအောင်ပါပါနောက်လည်းမေကောတော့ Redmi K40s နဲ့ Note 12 Turbo ဘယ်ဟာဝယ်ရမလဲပေါ့နော်တကယ်လို့မိတ်ဆွေဟာတကယ် hardcore gamer ဆိုရင်တော့ K40s ကိုပိုအားပေးတယ်အဓိကအားပိုခံတာရယ်သူကဖုန်းနဲ့ပိုထူတာဖြစ်တဲ့အတွက် cooling ပိုင်းအလိုလိုပိုကောင်းတယ်ဗျာဒါပေမဲ့အဲ့လိုမဟုတ်ဘူးဆိုရင်တော့ကျွန်တော်က Note 12 Turbo overall အနေနဲ့ပိုအားပေးတယ်ဘာလို့ဆိုတော့ပိုလဲပေါ့တယ်ပိုလဲပါတယ်ပြီးတော့ဒီအရှိတ်ဘက်ဘေးမောင်ဘယ်ဆယ်ရဆာလုံးဝပပလေးတော်တော် premium ဆန်တယ်ဗျာအဲ camera quality ဘာညာမှာလဲဒီကောင်က K40s ထက်အများကြီးကောင်းတယ်ပြီးတော့ Note 12 Turbo ရဲ့ 7 Plus Gen 2ကလည်း performance တော်တော်ကောင်းတဲ့ထဲမှာပါတယ်အဲ့တော့မိတ်ဆွေအနေနဲ့ Note 12 Turbo ပဲဝယ်ပြီးတော့ကိုကလည်း heavy gamer ဆိုရင် external cooling fan ပါညာသာဝယ်လိုက်ပေါ့နော်အဲ့ဒါဆိုရင်တော့မစိုးဘူး fan တက်မစိုးဘူးဟေ့ဆိုရင်တော့ K40s က gain ကြကြဆော့မဲ့လို့တပို့ပြီးတော့ဆော့လို့ပို့ကောင်းမှာပါနောက် Xiaomi 11နဲ့ Note 12 Turbo ဘယ်ဟာဝယ်ရမလဲပေါ့နော်ရှင်းပါတယ်ကျွန်တော်ကတော့ Xiaomi 11ကိုစထရက်တဲ့ကလုံးဝမကြိုက်ဘူးအဓိကတအားပူရာရယ်သူရဲ့အဲ့2K display ရဲ့တအားပူတဲ့ chip ရဲ့နှစ်ခုပေါင်းလိုက်လို့ battery တိတ်မခံနိုင်ရယ်ကျွန်တော်တော့ Note 12 Turbo ပါပြီးတော့ Note 12 Turbo ဆိုတာကလည်းသူ့ဈေးတန်းမှာတော်တော်လေး all rounder သဘောကျဖို့ကောင်းတဲ့ phone ပါနောက်ဆုံးမိကုန်းအနေနဲ့အခုတအား hot နေတဲ့ Snapdragon 7 Plus Gen 2နဲ့ Snapdragon 8 Gen 1ဘယ်ကောင် performance ပိုကောင်းလဲပေါ့နော် theoretically ဆိုရင်တော့ Snapdragon 8 Gen 1 800 series pp တကယ် flagship chip ပါသူ့ခေတ်သူ့ခါတော့ဒါအမြင့်ဆုံးပေါ့နော် 7 Plus Gen 2ကကြတော့အခုခေတ်upper mid range ထဲမှာအကောင်းဆုံး chip လို့ပြောလို့ရတယ် Android ထဲကဆိုရင်ပေါ့ဒီနှစ်ခုက Antutu score တွေရဆိုတိတ်မကွာလာတော့ဘူး CPU performance နဲ့
memory bandwidth မှာ Snapdragon 7 Plus Gen 2ကတော့နည်းနည်းလေးပုံမြန်နေသေးတယ်။ဒါပေမဲ့ Snapdragon 8 Gen 1တာနေသေးတဲ့အပိုင်းတစ်ခုရှိတယ်။အဲ့ဒါ GPU ဘိုင်းမှာအဲ့တော့မိတ်ဆွေက GPU intensive ပုံဖြစ်တဲ့ Genshin Impact တို့ဒါမှမဟုတ်အဲ့လိုမျိုးပေါ့နော် high end အခု majority game တွေကို graphic setting အမြင့်ဆုံးနေနဲ့ချိန်ချင်တယ်ကြာကြာအဲ့လိုမျိုး share ဆော့ချင်တယ်ဆိုရင်တော့ Snapdragon 8 Gen 1ကပိုကောင်းနေဦးမှာပါ။တကူသဘောကျဖို့ကောင်းတာအခုနောက်ပိုင်း Snapdragon 700အခု 7 Gen နေပေါ့နော်အဲ့ chip တွေကအရင်လွန်ခဲ့တဲ့တနည်းနည်းလောက်က Snapdragon အမြင့်ဆုံး chip တွေကိုအမီ catch up လုပ်နိုင်လာတယ်ခုနက GPU ဘိုင်းမှာတော့နည်းနည်းတော့နှိမ့်နေပေါ့နော်ဒါပေမဲ့ CPU တို့ memory bandwidth တို့အဲ့လို speed တွေမှာလွန်ခဲ့တဲ့နှစ်နှစ်လောက်ကထွက်ထားတဲ့အမြင့်ဆုံး Snapdragon 800 series ခုနက 8 Gen 1တို့လိုကောင်းနေတယ်ကိုနည်းနည်းလေးတော့မှတားတဲ့နေရာလေးရှိလာတယ်အဲ့တော့ကျွန်တော် Snapdragon chip တွေထဲမှာအခုလက်ရှိအတန်ဆုံး chip တွေဆိုရင်တော့ကျွန်တော်ကအဲ့7 Gen series ကိုမြင်ပါတယ်။ပြီးတော့ cost effective လည်းဖြစ်တယ်ဗျ။အဲ့တော့ဈေးတအားမြောက်တဲ့ Snapdragon 8 chip တွေကိုတော်ရုံဖုန်းမှာထည့်မသုံးတဲ့အချိန်မှာနောက်ပိုင်းဒီ7 chip လေးတွေကဒီ mid-range နဲ့ upper mid-range ဖုန်းလောကမှာတော်တော်လေးသဘောကျစရာကျွန်တော်တို့ user တွေအတွက်လည်းလိုချင်စရာ chip တွေပါ။ဟုတ်ကဲ့ဒီနေ့ video လေးကတော့ဒီလောက်ပါပဲ။မေးစရာအနေနဲ့အခုလိုမျိုးမေးခွန်းတွေကိုကျွန်တော်တို့ MyTech Video တွေအောက်မှာလွတ်လွတ်လပ်လပ်ဝင်မှန်းသွားလို့ရပါတယ်ကျွန်တော်တို့အနေနဲ့ YouTube ပဲဖြစ်ဖြစ် Facebook ပဲဖြစ်ဖြစ်ဒီလိုမျိုးအလှည့်ကျ random ပြန်လည်ဖြည့်ချပေးသွားမှာဖြစ်ပါတယ်တကယ်လို့ဒီ video လေးကိုသဘောကျတယ်ဆိုလို့ရှိရင် like and share လုပ်ပြီးတော့ကျွန်တော်တို့ support လုပ်လို့ရပါတယ် video ဆုံးထိကြည့်ပေးသူအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တော့ဖုန်းကျော်သူပါနောက် video ကြရင်ပြန်ဆုံးကြပါဦး